ရခိုင်ပြည်တန်တွဲမြို့နဲ့မောင်တော်မြို့ကိုအပိသက်သိမ့်ပတ်ရယူနိုင်ဖို့ထိုးစစ်ဆင်တိုက်ခိုက်မှုတွေကိုဆက်လက်လှုပ်ဆောင်သွားမယ်လို့အာရခသက်တော် UAA AA ကပြောပါတယ်။တန်တွဲမြို့ထဲကစစ်ကောင်စီတပ်ရဲ့တန်တွဲအခြေစိုက်လက်ကျန်စခန်းတစ်ခုဖြစ်တဲ့ခလာယ55ကိုအာရခသက်တော် AA ကဇွန်လ9ရက်နေ့ကအပိသက်သိမ့်ပတ်နိုင်ခဲ့ပြီးလက်နက်ခဲယံအများပြားကိုလည်းတင်စီရမိခဲ့တယ်လို့ UAA AA ကဇွန်လ17ရက်နေ့ကထုတ်ပြန်ထားပါတယ်။ဒါအပြင်တန်တွဲအခြေဆိုင်တရင်တစ်ခုဖြစ်တဲ့ခမာယ966တရင်ကိုဇွန်လ29ရက်နေ့ကလည်းတင်ပိုက်ခဲ့ပါတယ်။ထွက်ပြေးလွမြောက်သွားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေစစ်ကူလာတဲ့တပ်ဖွဲ့တွေနဲ့တန်တွဲမြို့ထဲကလက်ကျန်စစ်ကောင်စီတပ်ဖွဲ့တွေဟာတန်တွဲမြို့နဲ့မြို့အနီးပတ်ဝန်းကျင်ကိုခုခံစစ်ဆင်လွှဲဖို့ပြင်ဆင်နေရာကြောင့်တန်တွဲမြို့တစ်ခုလုံးကိုအပိတက်တင်ပိုက်ရယူနိုင်မဲ့ထိုးစစ်တွေကိုဆက်လက်ဆင်နွှဲသွားမယ်လို့ UAA AA ကဆိုပါတယ်။တန်တွဲမြို့တိုင်တိုက်ပွဲဆင်နွှဲဖို့လှုပ်ဆောင်နေသလိုမောင်တော်မြို့နယ်ထဲကစစ်ကောင်စီတပ်ရဲ့နောက်ဆုံးလက်ကျန်စခန်းဖြစ်တဲ့နခခငါမြို့တူကြီးစခန်းကိုလည်းအေအေကဆက်လက်ထိုးစစ်ဆင်တိုက်ခိုက်နေတယ်လို့ပြောပါရယ်စစ်ကောင်စီတပ်ဖွဲ့တွေကလည်းမြို့ထဲကနေခုခံစစ်ပြင်ဆင်မှုတွေကိုလှုပ်ဆောင်နေသလို UAA AA ဖက်ကတော့မောင်တော်မြို့ကိုဝိုင်းရံပိတ်ဆို့ထားပြီးမြို့တစ်ခုလုံးကိုတိုက်ပွဲရယူနိုင်ဖို့ထိုးစစ်တွေကိုဆက်လက်လှုပ်ဆောင်နေတယ်လို့ဆိုပါရယ်